နာနေရဝပြုတ်ချင်းယနေ့ကျွန်ုပ်တို့ရဲ့တက်တာဧပြီလ29ရက်နုံရငင်တက်ချင်းဤတကူတင်တို့၌တစားစင်ချင်းမူကစပင်ချစ်ချင်းရွှေစင်ချင်းအဝုဝချင်းတည်းဟုသောအပြင်တစားစင်ချင်းမဖြစ်စေဘဲဖျားသခင်ရှိမှအဖိုးများစွာထိုက်သောနုံငဲ့ငင်တက်ချင်းတဘောရီဟုသောမဖောက်ပြန်မပျက်စီးတတ်သောတစားစင်ချင်းရှိသောစိတ်နှလုံး၏အတွင်းလိုဖြစ်စီကြလော့ရှင်ပေတုဩဝါဒစာပရမဆောင်အခန်းကြီး3အငယ်34တမန်တော်များသည်ကြီးမြတ်သောဖျားရှင်တန်ပူထားတော်မူသောအပြင်တစားစင်ချင်းထက်အတွင်းတစားစင်ချင်းကိုဖော်ပြခဲ့သည်အပြင်တစားစင်ချင်းသည်ဖောက်ပြန်ပျက်စီးနိုင်သည်သို့သောနုံငဲ့ငင်တက်သောစိတ်ဝိငင်သည်စာရိတ္တကိုလှပစွာတစားစင်ပြီးဘယ်တော့မှမပျက်စီးနိုင်ပါ၎င်းသည်မပျက်စီးနိုင်သောတစားစင်ချင်းဖြစ်သည်အရာခသိန်းကိုဖန်ဆင်းသောသူ၏မျက်မှောက်တော်၌နုံငဲ့ငင်တက်ချင်းသည်လှပသောချစ်စရာကောင်းသောတန်ဖိုးကြီးမားသောအရာဖြစ်သည်ဟုကြီးညာခဲ့သည်ဖျားရှင်ကရွှေပလဲတန်ဖိုးကြီးသောအဝတ်တစားထက်တန်ဖိုးကြီးသည်ဟုဖော်ပြထားသောအရာကိုရရှိရန်စိတ်အားထက်သန်စွာကြိုးစားရှာဖွေကြပါစို့အတွင်းတစားစင်ချင်းတည်းဟူသောနှုံငဲ့တင်မွေချင်းစိတ်ဝိညာဉ်သည်ကောင်းကင်တမန်များနှင့်ကဲ့ငြိမ်မှုရှိပြီးကောင်းမွန်သောစာရိတ္တဂုံတိတ်ခါကိုအနှဲငယ်များယော့နေစေမည်မဟုတ်တကယ်သူလောကတွင်ချစ်စရာကောင်းချင်းမှယော့နေအောင်မလုပ်ဆောင်နိုင်ပါရွေးနှုတ်ကဲ့တင်ရှင်သည်ကျွန်ုပ်တို့အားထောင်လွှားသောအတ္တတန်နှင့်ဆန့်ကျင်ရန်တတိပေးထားတော်လေ၎င်း၏အလှအပနှင့်ကြီးစုတော်ကိုစန့်ကျင်ရန်မဟုတ်ပါမိမိကိုယ်ကိုငင်းပယ်ခြင်းသည်ခရိယံတက်တာ၌ဝတ်ဆင်ရမည့်ဒါဝန်တစ်ခုဖြစ်သည်ရိုးရိုးရှင်းရှင်းသာဝတ်ဆင်ရန်နှင့်အလှအပကြောင့်မြတ်ယရနာအမျိုးမျိုးကိုရှောင်ရှားခြင်းသည်ကျွန်ုပ်၏ယုံကြည်ခြင်းဖြစ်သည်၎င်းသည်စัจ ज ဝလာရှင်သခင်မှကြီးမားစွာတန်ဖိုးထားသောအရေးအကြီးဆုံးကျွန်ုပ်တို့ပြရမည့်တည်တည်ဖြစ်သည်ထို့သို့လောက်ဆောင်ခြင်းအပြင်ကျွန်ုပ်တို့သည်ကောင်းသောဩဇာလွှမ်းမိုးမှုကိုပြုလုပ်နိုင်သည်အပြင်ပန်းတစားစင်ချင်းကိုသာပေါ်ပြသောလူငယ်လူရွယ်များသည်ထိရောက်စွာပေါ်ပြရမည့်အမှုအရာကိုမှားယွင်းသည့်ပုံစံနှင့်ပေါ်ပြနေကြသည်သူတို့သည်မှန်ကန်သောပြုစုပြုထောင်ခြင်းခရိယံ၏ယဉ်ကျေးမှုဝိညာဉ်၏မြင့်မြတ်ခြင်းကိုပေါ်ပြရန်လူသည်စိတ်နှလုံးအလှအပဖြူစင်ခြင်းသည်အပြင်ပန်းတစားစင်ချင်းထက်ပုံမူတကူပါပြီးလူ၏နှလုံးသားကိုဆွဲဆောင်လွှမ်းမိုးနိုင်လိမ့်မည်